မင်္ဂလာပါခင်ဗျာဒုက္ခ channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကိုထူပါဒီနေ့မှာဇဝနာရဲ့စိုးပီဆိုတဲ့စာအုပ်ထဲကနောက်ထပ်စာလေးတစ်ပုဒ်ကိုဖတ်ပြပေးပါမယ်ခေါင်းစဉ်ကတိုင်းပြည်အကျိုးဆောင်လောကကြီးမှာစိုးပီဖို့အစင်မပြေသည့်ဘက်ကသာများ၍နေလေသည်စိုးပီလှုပ်လေသမျှအစအစအရာရာစေတနာအရင်ခံထားသည်မှန်တော်လေရှိမှန်းချက်အတိုင်းဖြစ်ပေါ်မလာပဲတလွဲတချော်ဖြင့်သာအဆုံးသတ်ခဲ့ရပေါင်းများလေပြီ။တနင်္ဂနွေတစ်ပတ်ကြာသည့်တိုင်အောင်မိမိ၏ဆောင်းပါးကိုမတွေ့ရပဲတရုတ်ညီများဗမာပြည်ထဲဝင်နေကြပြီဟူသောသတင်းတရက်ကိုဖတ်လိုက်ရသည်။ဤသို့ဖတ်ရသည့်တွင်သူ၏စာများကိုအစိုးရကအရေးမယူသဖြင့်သူတို့တွေဝင်လာနိုင်ကြခြင်းဖြစ်သည်။သို့သောဗမာပြည်ထဲသို့မြေသူမှရောက်မလာနိုင်အောင်သူလုပ်မည်ရောက်လာကလည်းပြန်၍ထွက်သွားရအောင်လုပ်မည်ဟုအကြံထုတ်ရလေ၏သူ၏ဥကောင်းထဲ၌ပေါ်လာသောအကြံကလမ်းနာမည်များကိုဖြုတ်ပြရန်သို့မဟုတ်နာမည်ဆိုင်ပုံများကိုလွှဲပြောင်းတတ်ထားရန်ဖြစ်လေသည်ထို့သို့ပြုလုပ်ခြင်းအားဖြင့်တရုတ်ပြည်များဝင်လာလျင်လမ်းမကုန်ကြကပြန်၍သွားကြရလိမ့်မည်ဟုသူယုံကြည်မိလေသည်သူအားဖြင့်ရွာထိပ်လမ်းစုံလမ်းခွာရှိလမ်းခရီးညွန်ပြထားသောတိုင်များကိုတူးဖော်၍ပြောင်းပြန်လှည့်ထားရန်စူးစမ်းရာတွင်ပလိတ်လိုက်ခံရသဖြင့်ထိုသို့လှုပ်ရန်ကိုလက်လျှော့လိုက်ရလေ၏။ဆိုပေသည်စိတ်ပြက်စွာဖြင့်ရွာထဲသို့ပြန်၍လာခဲ့ရာအိမ်တအိမ်ရှိသူအယောက်တွင်အိမ်ချံဝင်းတကား၏တိုင်တစ်ဖက်၌တက်ထားသည့်မာလာမြိုင်ဟုရေးထားသည့်ဆိုင်းဘုတ်ကလေးကိုဂယုပြုလိုက်မိလေသည်။ရှင်းသူတွေ့ရာတွင်ကလလန်းရှိအချားအိမ်တစ်ခု၏ရှေ့၌လဲထိုဆိုင်းပုတ်နှင့်အရွယ်တူစာရေးထားပုံချင်းတူသောဆိုင်းပုတ်တစ်ခုတက်ထားသည်ကိုမြည်မိကြောင်းသတိရလေ၏သူဖြစ်၍ထိုအိမ်သို့သွား၍ကြည့်ရာဟေမာမြိုင်ဟုရေးထားသည်ကိုဖတ်ရှုရလေ၏ဤတွင်အကြံသစ်တစ်ခုရလာပြန်လေသည်သူအဖိုးလမ်းပြတိုင်များကိုချွတ်ပြရန်တော်၎င်းလှည့်ထားရန်တော်၎င်းမလွယ်ကူကြေသို့သောအိမ်တွင်တက်ထားသောဆိုင်းဘုတ်ကလေးများကိုပြောင်းလဲ၍တက်ထားလျင်ဖြစ်နိုင်၍နေလေသည်။ရင်းသူပြုလုပ်ထားခြင်းအပြင်တရုတ်ဖြူတွေဝင်လာမိလျင်မျက်စိလဲကုန်ကြကကိုလာလန်ကိုပြန်ရောက်သွားကြလိမ့်မည်ဟုတထစ်ချတွက်မိလေသည်။ဆိုပေသည်သူ၏အကြံကိုသူကိုယ်တိုင်အလွန်သဘောကျကထိုအကြံကိုချက်ချင်းပင်အကောင်အထည်ဖော်ရန်စိတ်ပိုင်းဖြတ်လိုက်ရလေ၏။သူဖြစ်၍အိမ်သူပြန်ကအကူမောင်တင့်၏စပိန်ပြည်ရာတွင်အသုံးပြုသောဝက်ဥလှဲ့ကနန်းလက်မစသည်တို့ကိုတိတ်တဆိတ်ယူလာပြီးလျှင်ညီကိုမတိတသိအချိန်ရအောင်စောင့်နေပြီးနောက်မာလာမြိုင်ဆိုင်းဘုတ်ကိုစတင်၍ဖြုတ်လေ၏ထို့နောက်မာလာမြိုင်ဆိုင်းဘုတ်ကိုဂျိုင်းကြားတွင်ညှက်၍ဟေမာမြိုင်အိမ်သို့ယူဆောင်သွားပြီးလျှင်ဆိုင်းဘုတ်ချင်းလဲ၍တက်လေ၏ထို့မှတပံဟေမာမြိုင်ဆိုင်းဘုတ်ကိုဂျိုင်းကြားတွင်ညှက်၍ယူလာခဲ့ပြီးမာလာမြိုင်အိမ်တွင်တက်ထားလိုက်ရလေ၏ဆိုပေကတိုင်းပြည်အတွက်အလွန်အရေးပါအရာရောက်သောအလုပ်ကြီးတစ်ခုကိုစွန့်စွန့်စားစားဆောင်ရွက်လိုက်ရတဲ့ကဲ့သို့တက်ကြွသောစိတ်ဖြင့်အိမ်သို့ပြန်ခဲ့လေ၏ထို့သို့လာခဲ့ရင်အကယ်၍မိမိလုပ်ငန်းမှာယာဂိုင်နှုံးပြည့်မထီရောက်နိုင်သည်ဟုယူဆစေရအကြောင်းပေါ်လာလျင်လူတိုင်းလူတိုင်းအားခေါင်းစုပ်ဖွားနှင့်မုတ်စိတ်မွေးရှည်ကြီးများထားရန်ကိုသတင်းစာမှနေ၍စော်အော်အုံမည်ရှင်းသူလူတိုင်းမုတ်စိတ်မွေးစုပ်ဖွားဖြစ်နေကြလျင်ကာတွန်းအယုတ်များတွင်တွေ့ရသောရုရှားကွန်မြူနီများနှင့်တူးနေမည်ဖြစ်ရာဝင်လာကြသောတရုတ်ဖြူတို့၏စိတ်တွင်ဗမာပြည်မဟုတ်ဘဲရုရှားပြည်ထဲသို့မှားယွင်းဝင်ရောက်မိကြပြီဟုအထင်မှားသွားကတရုတ်ဖြူတွေကကွန်မြူနီကိုကြောက်ပြီးထွက်ပြေးကြလိမ့်မည်တရုတ်နေကသူတို့မဟာမိတ်နိုင်ငံဖြစ်သည်ဆိုပြီးမှားယွင်းဝင်ရောက်မိကြောင်းဝင်ချကအေးအေးချမ်းချမ်းပြန်သွားကြမည်ဟုပင်စိတ်ကူးကြံစီ၍လာခဲ့လေ၏အိမ်သို့ပြန်ရောက်သောအခါကံအားလျော့စွာမောင်တင့်ပြန်၍မလာမီကလေးပင်ရောက်နှင့်နေသည့်အတွက်သူတိတ်တိတ်ပုံယူလာသောမောင်တင့်၏ပစ္စည်းများကိုမသိအောင်ပြန်၍ထားလိုက်နိုင်လေ၏မောင်တင့်သည်ဘယ်အခါမဆိုစိုးပေကိုမြင်လျင်ကောက်ကောက်ကွက်ကွက်တစ်ခုခုတော့ဖြင့်လှုပ်နေသည်ဟုမသင်္ကာဖြစ်လေရှိသည့်အတိုင်းမင်းဒီနေ့ဘယ်သွားနေသလဲဟုမေးလိုက်လေ၏ကျွန်တော်အစောကြီးပြန်ရောက်လာတာပဲအကိုရဲ့မင်းပြန်လာတာကိုမေးတာမဟုတ်ဘူးဘယ်သွားနေတယ်လဲလို့ငါမေးတာကျွန်တော်တာယာကုန်းဘက်ကိုပဲသွားတယ်မောင်တင့်သည်ထိုးဖြေကိုကြားရသည်တွင်
အနှဲငယ်စကားဆိုင်းသွားပြီးတွေ့ဝေစဉ်းစားနေလိုက်လေသည်မင်းမာလာမြအိမ်သားကိုရောက်သလားဆိုးပေကမောင်တင့်စဉ်းစားသည့်ဟန်မျိုးဖြင့်မျက်လုံးကလေးပေကလဲပေကလဲလှုပ်နေလိုက်လေ၏ဘာကြောင့်ထိုအမေးကိုမေးရသနည်းဟုဆိုးပေစဉ်းစားလိုက်သည့်အခါထိုအိမ်တွင်မခင်သည်ခေါ်သောမဲမပြိုကလေးတဦးရှိပြီး၎င်းအားမောင်တင့်ကပိုးပန်းနေခဲ့ဘူးသည်ကိုအမှတ်ရလေသည်မောင်တင့်သည်မခင်သည်နှင့်လူချင်းတွေ့၍စကားပြောခွင့်ရဖို့ရန်အခါအခွင့်ကိုရှားနေတော်လဲယခုထက်ထိမအောင်မြင်သေးပဲရှိနေပေ၏ဧကံပွဲမိတ်ဆုံပွဲကလေးများမဖြစ်သည်မှလည်းအတော်ကြာခဲ့ပြီဖြစ်ရာမောင်တင့်မှာခင်သည်အိမ်ရှိကရှောက်ပြန်တန်ပြီးလူရေးဟန်ပြပိုးနီးဖြင့်သာပိုးပန်းနေခဲ့ရသည်မှာအတန်ကြာခဲ့ပေပြီထို့သို့မြင်ယုံသာမြင်ရမကျင်ရမောင့်ကိုဖြစ်နေရခြင်းကိုမောင်တင့်မှာကြိတ်မနိုင်ခဲမရဖြစ်ခဲ့ရလေသည်ထို့အကြောင်းကိုဆိုးပေရိမ့်မိသည့်အလျောက်မောင်တင့်နှင့်ပတ်သက်သောကိစ္စတွင်မတိကြားခြင်းဟန်ဆောင်၍နေလိုက်ခြင်းသည်မိမိအဖို့အန္တရာယ်ကင်းဘေးရှင်းလိမ့်မည်ဟုနှလုံးပြုလိုက်ရလေသည်မာလာမြိုင်ဟုတ်လားဘယ်ဟာလဲမာလာမြိုင်ဆိုတာမင်းဟိုဘက်ပိုင်းသွားနေပြီမာလာမြိုင်ကိုမှမမြင်ခဲ့ဘူးလားမင်းမျက်စိကန်းနေလားဟုတ်တယ်ကိုရဲ့ကျွန်တော်မျက်စိတွေအရင်လောက်မကောင်းတော့เจ้ามาสาริจี้อ่ะลုံลุဖြစ်တာဒါကြောင့်မျက်မှန်တက်နေရမယ်เจ้าကခဏလောက်ထုတ်ထားပါအောင်လို့အဖေကိုပြောပြောနေတာအဖေကသဘောမပေါက်ဘူးအဲ့ဒါအခုပြောပြပါအောင်မောင်တင့်သည်စကားဆက်၍မပြောတော့ဘဲစိုးပေအားရှုတ်ချသောမျက်နှာထားဖြင့်ယွန်ရှာတယ်လို့ကြည့်၍ရှောင်ထွက်သွားလေသည်ထိုအခါမှစိုးပေမှလည်းမဟာမြိုင်မှာတစုံတစ်ခုဖြစ်ခဲ့လျင်မိမိနှင့်ဘာမှမပတ်သက်ခြင်းကိုမောင်တင့်အားသိစေလိုက်ရပြီဟုဝမ်းမြောက်မိလေ၏ဆိုပေသည်မာလာမြိုင်အိမ်ရှင်ဥကံရနှင့်ဟေမာမြိုင်အိမ်ရှင်ဥလူကလေးတို့၏ဆက်ဆံမှုအခြေအနေကိုသိခဲ့ပါမူယခုမိမိပြုခဲ့သည့်အလုပ်ကိုလုပ်ချင်မှလုပ်မိပေလိမ့်မည်ဥကံရနှင့်ဥလူကလေးတို့မှာတခါကတဦးနှင့်တဦးအလွန်ချစ်ခင်ခဲ့ကြသည်ထို့ကြောင့်ပင်အိမ်ယာဆောက်ရာ၌လည်းပုံစံချင်းအတူတူဆောက်၍ဆိုင်းပုတ်တက်ရာ၌မှပင်တနေရာထဲ၌အတူတူအပ်ကာအရွယ်ချင်းမှလည်းတူးနေလေသည်ယခုမူကသူတို့ဤဆက်ဆံရေးမကောင်းကြဘဲတယောက်ဤမျက်နာကိုပင်တယောက်မကြည့်ကြလောက်အောင်ဖြစ်နေကြပေသည်သူတို့အချင်းချင်းမသိမျက်အောင်ဖြစ်ကြရသည့်အကြောင်းမှာကကြီးကြီးကျယ်ကျယ်မဟုတ်ပေအသေးအဖွဲကိစ္စကလေးကိုအကြောင်းပြုကအခြေကြီးခဲ့သလောက်အမျက်ကြီးနေကြခြင်းပင်ဖြစ်ပေ၏ဥလူကလေးကသူ့ခြံထဲတွင်သီးပင်စားပင်များစိုက်ပျိုးထား၍သူ့ခြံထဲကအကောင်းဆုံးထွက်သည်ဟုအများဤကြည်ကျူးမှုကိုအထူးဂုဏ်ယူလေသည်ဥကံရကပန်းပင်စိုက်ပျိုးခြင်းကိုဝါသနာပါသဖြင့်ခြံထဲတွင်ပန်းမျိုးစုံစိုက်ပျိုးထားရာရက်ရွာထဲတွင်လူကလေးသီနှံကံရပန်းမှန်ဟုစာချိုးရလောက်အောင်နှစ်ယောက်စလုံးထင်ရှားလျက်ကိုခြံတွဲပစ္စည်းကိုအမြင့်တနူးအမိုးတင်နေကြသူများဖြစ်ကြလေသည်တနေ့တွင်ရွာထဲရှိစာဖတ်ခန်း၌တွေ့ကြပြီးအချင်းချင်းရည်စရာမောစရာပြောရာကလုပ်ငန်းချင်းဂုံပြိုင်လာကြကသူအလုတ်ထက်ငါအလုတ်ကတန်ဖိုးရှိသည်မုံမြက်သည်ဟုအငင်းပွားကြလေ၏ကျုပ်ပြောမယ်ကိုလူလေးရကိုရင်တည်တည်ဝလန်းဆိုတာကစာရဲပေတဲ့ဝင်နဲ့ပစ္စည်းမျိုးမဟုတ်ဘူးရှေးကဆက်နေရသည်ဘွဲဆိုရင်ပန်းတွေကိုသာဖွဲ့တယ်ဘလောက်တန်ဖိုးရှိတယ်လဲဒီမှာဖို့ကန်ရရဲ့အရန်တွေစွတ်ပြောမနေနဲ့အောင်တစ်ပလူတောင်တလဲရင်နဲ့နရွယ်တဲ့ပင်ကြောင်ရှာပိန်းနေဩဇာဆိုတာကြပြမဟုတ်လို့နှင့်အမေကောင်းလားဝုံကနေဥကံရဒေါသဖြစ်ပြီးထားလိုက်ရဥလူကလေးကလည်းဝုံကနေထားလိုက်လေ၏သို့သောလူကြီးများဖြစ်နေသည့်အတွက်လက်သီးလက်မောင်းမတန်းယုံတမဲရှိလေ၏ဤတွင်မှဆ၍နှစ်ယောက်သားမသိမမြတ်ဖြစ်ကြရာမခေါ်နိုင်မပြောနိုင်ဖြစ်ခဲ့ကြလေ၏တခါတရံစာဖတ်ခန်းတွင်စုံမိကြရာဥကံရကပန်းဆိုတာလူတိုင်းရဲ့ခေါင်းပေါ်မှာနေရတယ်။ဖျားစင်မှာတင်ရတယ်။ဘူးဒီခရင်ဒီဆိုတာကတော့ကွာ။စားပြီးရင်ချီးအိမ်သားတွေရောက်သွားတာပဲဟုဥလူကလေးမကြားတကြားခနိုးခနဲ့ပြောလိရှိ။ဥလူကလေးကလည်းဟေးဒုချံနေရရွှေပန်းနေခေါင်းထဲမှာထိုးအောင်ဘသူယူမလဲဟေးဟုခက်ချမ်းချမ်းပြောတတ်သည့်အပြင်ပန်းပါရင်ဘယ်ပန်းမှမကောင်းဘဘဲလူလဲပရင်ရွှေကိုတဲ့ရှိရုံကပကြီးဆရာဆိုရင်တက်တဲ့အရာတောင်မဝင်ဘူးလူတောင်လူပေါက်ပန်းဆိုရင်အသုံးမချဘူးမဟုတ်လားဟူ၍ဥကံရမကြကြအောင်ပြောတတ်၏သူအားဖြင့်
တယောက်ကိုတယောက်မျက်နှာချင်းဆိုင်ရွေးမရအောင်ဖြစ်လာကြကနောက်တွင်စာဖက်ခန်း၌ဥလူကလေးဝင်လာလျင်ဥက္ကံယအပြင်ထွက်သွား၏ဥက္ကံယဝင်လာလျင်ဥလူကလေးထွက်သွား၏ရှေးကဖုန်ကြီးကျောင်းတစ်ကျောင်းထဲ၌ဥပုပ်ဆောင်လေးရှိကြတော့လေဥက္ကံယတောင်ကျောင်းသွားလျင်ဥလူကလေးကမြောက်ကျောင်းသွား၍ဥပုပ်ဆောင်လေးတော့၏ဤအကြောင်းများကိုစိုးပေဘာမှမသိချေသူအဖိုးအရွယ်တူစင်တူဆိုင်းပုံနှစ်ခုကိုတွေ့ရသဖြင့်လဲလေရန်လွယ်ကူသည့်အလျောက်သူဤထူးခဲသောစေတနာအတိုင်းလဲလေထားလိုက်ခြင်းသာဖြစ်ပေ၏ရင်းသူလှုပ်ပြီးသည့်နောက်တွင်ဆိုးပေကမိမိလောက်ကင်ဆောင်ရွက်အပ်သောတာဝန်ဝတ္တရားတစ်ခုကိုကြေပွန်သွားသည့်အနေဖြင့်အေးအေးပင်နေလိုက်လေသည်မောင်တင့်ကခင်တီတို့အိမ်စီတို့မရောက်ဖဲရှိခဲ့သည်မှာရက်အနှဲငယ်ကြာခဲ့ရာယခုဆိုးပေနှင့်စကားဆက်မိမှအချစ်ရောဂါပြန်၍ထလာလေ၏။မောင်တင့်သည်ခင်တီနှင့်တွေ့ဆုံစကားပြောခွင့်မကြုံခဲ့စေကမူဥက္ကံရနှင့်ရင်းရင်းနှီးနှီးဖြစ်ရလျင်တနေ့နေ့တွင်ဥက္ကံရ၏ဖိတ်ခေါ်ချက်ကြောင့်အိမ်သို့ရောက်ရှိကပြောခွင့်ကြုံလိမ့်မည်ဟုမျှော်လင့်လျက်ဥက္ကံရကိုတွေ့တိုင်းမျက်နှာချူသွေးခဲ့၏။အရေးတယူနှုတ်ဆက်၏။စကားရောဖော်ရောလှုပ်၏။သို့သောဥက္ကံရကသူ့ကိုမျက်မှောင်ကုပ်၍ကြည့်ကဘာမှမပြောဘဲထွက်သွားသည်လည်းရှိ၏ပြန်၍နှုတ်ဆက်သည့်အနေဖြင့်ခေါင်းညှိယုံညှိသွားသည်လည်းရှိ၏မောင်တင့်ကဥက္ကံရနှစ်သက်မြည်ထင်၍ပန်းမင်အကြောင်းစကားဆက်၍ပြောလျင်"အိုးမင်းကဒါတွေပါသိလို့လဲ"ဟုပိတ်၍ပြောလိုက်သည့်အခါလည်းရှိ၏ဥက္ကံရကမောင်တင့်တို့အရွယ်ရှိသည့်လူငယ်များမိမိအားအယောတဝင်လှုပ်ခြင်းကိုမနှစ်သက်လာပေတမိပြိုတယောက်ရှိနေခြင်းကြောင့်လည်းခက်တန်းတန်းနေရခြင်းဖြစ်ပေ၏ထို့အပြင်လူငယ်များနှင့်ဥလူကလေးတို့ရှီလာမော်လာပျောလာဆိုလာရှိခြင်းကြောင့်လဲဥလူကလေး၏ဘက်တော်သားများဟုယူဆကရှောင်ရှားနေခြင်းဖြစ်၏။သူအားဖြင့်မောင်တင့်သည်ခင်တီတို့အိမ်ဘက်စီသို့လမ်းပြတ်နေခဲ့ရာမှယခုတပံခင်တီကိုသွား၍မျော်ရန်စိတ်စော်စိတ်ဖြစ်ပေါ်လာပြန်လေ၏။ထို့သူသွားခြင်းအားဖြင့်ကံကောင်းလျင်လဲတွေ့တွင်ကြုံလိမ့်မည်။နောက်ဆုံးဤအခွင့်အရေးကိုမရသည့်တိုင်ခင်တီဤမျက်နာချိုပြုံးရင်ကလေးကိုတော့မြင်ခဲ့ရမှာပဲဟု၍လဲညှော်လင်းမိလေသည်နောက်တနေ့ညနေဘက်လောက်တွင်ခင်တီတို့အိမ်စီသို့ရှောက်၍လာခဲ့လေ၏အိမ်ကြီးကတကားများအားလုံးပိတ်ထားသည်ကိုမောင်တင့်တွေ့လျာမျော်တော်သောနှင့်မော၍သွားလေတော့သည်သူအားဖြင့်လှဲ့၍ပြန်ပြီးအပြုတ်တွင်ခြံထဲ၌ပန်းမင်များကိုဆွပေးနေသောလူတစ်ယောက်ကိုမြင်လျာထိုသူမှာခင်တီတို့အိမ်ကအလုသမားဖြစ်ပါကသူ့ကိုအကြောင်းပြုပြီးခင်တီနှင့်အဆက်အသွယ်ရရန်ကြိုးစားမိဟုနှလုံးပြုကခြံထဲသို့ဝင်သွားလေ၏ခြံထဲသို့ရောက်တော့အခါထိုသူသည်ပန်းမင်များစိုက်ပျိုးရန်မြေတူးဆွနေသည်မဟုတ်ဘဲလှပစွာစိုက်ပျိုးထားသောပန်းမင်များအားဒူးဖော်လွှင့်ပြနေသည်ကိုတွေ့ရ၍အံ့အားသင့်သွားလေ၏ဟဲ့လူဟဲ့လူခမဒီပန်းမင်တွေဘာဖြစ်လို့တူးပြနေရလဲခိုင်းလို့လောက်တာဗောဗျခမခိုင်းတာဒီပန်းမင်တွေတူးဖို့ခိုင်းတာဟုတ်ရဲ့လားမခိုင်းနဲ့လို့လုံးဝမမလားဗျခမကဘူးမသိဘာမသိဘယ်နဲ့တွေလာပြောနေရလဲဘယ်သူခိုင်းတာလဲအိမ်ရှင်ပဲဖြစ်မှာဗောဗျာဘယ်သူဖြစ်ရအောင်မလဲမောင်တင့်သည်မစင်စားတတ်တဲ့ကဲသူတွေ့ဝေ၍နေရကသူဟာဒီပန်းမင်တွေအမျက်တနိုးစိုက်ထားတာအခုတူးပြစ်ခိုင်းနေဆိုတော့အတော်စင်စားရကြက်တာပဲဟုဆိုလေ၏တူးဆိုတာဘယ်သူကလဲအင်းရှင်ပေါ့သူ့ပန်းမင်တွေကိုလက်ဖျားနဲ့တူတာတော့မခံချင်ဘူးဒါတော့ကြုံလည်းမသိဘူးမနေ့ကသူကြုံရင်လာပြီးကြုံနဲ့မတွေ့ပဲကြုံမိမကိုမှားသွားလို့သူစကားအတိုင်းပန်းမင်တွေတူးပြရတာတူးပြရုံနဲ့မကသေးဘူးမီးနဲ့ရှို့ပြလို့ပါမှားသွားတဲ့ဒါကြောင့်ဟိုမှာကြုံမီးရှို့ပြထားတာမောင်တင့်သည်မြေတူးသမားညွန်ပြရာသူကိုကြိလိုက်ရာလှပစွာသောပန်းပွင့်များဝေနေသည့်အပင်များမှာမီးလောင်စာဖြစ်နေသည်ကိုတွေ့ရ၍ကြည်ရင်နှမျိုးမိလေ၏ဒီရင်ကလူတွေရောဒီနေ့ဥပုံနေလေဥပုံဆောင်သွားကြတယ်ကြောက်ရွံ့လာတော့မရှိကြတော့ဘူးဒါပေမဲ့မှားသွားတဲ့စကားရှိလို့သူတို့ပြန်မလာခင်အပီးလုံနေရတာဒီထဲမှာခမားလာပြီးစကားပြောနေတော့ကြောက်လုတ်တွေတောင်ဖိနှဲ့ကုန်ပြီမြေတူးသမားကြီးစကားမှာအတော်ပင်ခိုင်လုံးနေရမောင်တင့်ဤတန်တရားရှိမှုများမှာကင်းပြောက်သွားကဥက္ကံရစိတ်တမျိုးပြောင်းသွားသဖြင့်ပန်းမင်များကိုတူးပြင်းရန်ခိုင်းခြင်းဖြစ်လက်မည်ဟုယူဆလေ၏ဤအတိုင်းဆိုလျှင်ဥက္ကံရမှာသူ၏ပန်းမင်များကိုမကြည့်ချင်အောင်မုန်းနေ၍ဖြစ်မိထို့ကြောင့်သူပြန်လာလျှင်မမြင်ရအောင်မပြန်မီအပီးတူးခိုင်းခြင်းသာဖြစ်ရမည်ထို့ကြောင့်
မိမိပါကူညီ၍တူးပြလိုက်လျှင်ဥက္ကယ၏အလိုဆန္ဒကိုဖြည့်ရာရောက်နိုင်၍မိမိအားအထူးသဘောကျသွားလိမ့်မည်။မခင်သည်နှင့်လည်းအသည့်ဖြည့်ရဖို့အခွင့်ကောင်းရမည်။မိမိစကားပြောနေခြင်းအတွက်မြေတူးသမားအလုံမတွင်ကျခြင်းကိုလည်းမိမိကူညီတူးဆွာပေးခြင်းဖြင့်အလုတ်တွင်သွားစေလိမ့်မည်ဟုတွေးမိလေ၏။ကဲကျုပ်ကြောင့်ခမည်းအလုံမတွင်ကျမဖြစ်စေရပါဘူးဗျာ။မမြန်ပြီးအောင်ကျုပ်ပါကူးလုပ်ပါမယ်။ကျေးဇူးပါပဲဗျာဒီလိုဆိုရင်ကျုပ်လည်းနည်းနည်းနားလိုက်ပြရစေဩတနေ့လုံးမနားရသေးဘူးခါချိနေပြီစည်ရန်ယူထားလိုက်ပြီလို့သာလုပ်နေရတာဟုမြေတူးသမားကရှင်လန်းအားရသောမျက်နှာထားနှင့်ပြောကကဲရော့ပေါ့ဗျာခမ ्या တူးနဲ့ကျုပ်လည်းအိမ်ပြန်ရင်နွေးချမ်းလေးတောက်ရင်တရင်ယူလာခဲ့မယ်ဟုမှာကြားပြီးထွက်သွားလေ၏မြေတူးသမားကထိုအရက်တွင်မြေသူနေ၍မြေသူထိုင်ကြသည်ကိုသိသူမဟုတ်ပေသူမိမကရှင်ကိုမြေတူးဖို့အလုလာခေါ်တယ်။တာယာကုန်းကိုသွား။ဟိုမှာဟေမာမြိုင်ဆိုတဲ့ဆိုင်းပုံးတဲ့အိမ်ကိုတွေ့ရလိမ့်မယ်လို့ပြောတယ်။အဲ့ဒီအိမ်ကိုလာပြီးခြံထဲကပန်းမင်မှန်သမျှအကုန်လုံးတူးပြရမယ်လို့မနဲ့ကြရင်အဲ့ဒီလာခေါ်တဲ့လူကြီးနဲ့တွေ့ချင်းလဲတွေ့ဦးမှာပဲ။ရှင်အရောက်နောက်ကျလို့သူတို့ဥပုသ်ဆောင်ထွက်သွားတာနဲ့လွဲနေကြလို့ရှင်လဲကိစ္စမရှိဘူး။မှားတဲ့အတိုင်းသာလုပ်။ဒါပေမဲ့စားပင်တောက်ပင်တွေတော့မထိပါစေနဲ့လို့တိတိကျကျမှားသွားတယ်။ဆိုသည့်စကားအရာဟီမာမြိုင်ဆိုင်းပုတ်တက်ထားသည့်အိမ်ကိုရှာ၍ဝင်ကပန်းမင်များမှဘလောက်လှ၍ဘလို့အဖိုးတန်မျိုးကောင်းများဖြစ်လိမ့်မည်ဟုမစင်သာပဲအမေမှမှားသည့်အတိုင်းဆိုသလိုသူအလုတ်ပြီးအောင်လုပ်ရခြင်းပင်ဖြစ်ပေ၏စင်စစ်ကသူတို့အလုတ်ခေါ်၍ခိုင်းသူမှာဥလူကလေးသာဖြစ်ပေ၏ဥလူကလေးကပန်းမင်များကိုတူးပြစ်ခိုင်းခြင်းမှာသူ့ခြံထဲကပန်းမင်များကိုသာတူးရန်ခေါ်ခြင်းဖြစ်၍ဥက္ကယ၏ပန်းမင်များကိုတူးပြစ်ရန်ခိုင်းခြင်းမဟုတ်ပေထိုသူခေါ်ရာတွင်သူ၏မဟေမာမြိုင်ဟုအမည်မှဲ့ထားသည့်အတိုင်းထိုဆိုင်းဘုတ်ကိုကြည့်၍လာရန်မှာခဲ့၏ထိုအချိန်တွင်ဆိုင်းဘုတ်ပြောင်းမထားသေးပေထို့နောက်ဆိုးပေဆိုင်းဘုတ်ပြောင်းထားသည်ကိုလည်းသူမသိမြေတူးသမားအဖို့မှာကဥလူကလေးအိမ်လားဥက္ကံရအိမ်လားဟုလည်းနားမလဲဟေမာမြိုင်ဆိုင်းဘုတ်တွေ့သည့်အိမ်ထဲဝင်၍အမှားအတိုင်းပန်းမင်များတူးပြင်းနေခြင်းသာဖြစ်ပေ၏ဥလူကလေးသည်ပန်းမင်အကြောင်းမကောင်းပြောနေတော့လေသူ့ခြံထဲ၌ပန်းမင်အချို့ရှိနေသေးသည်ကိုတွေ့ရတော့ကြောင်းဤပန်းမင်များကိုဥက္ကယမြင်တိုင်းမြင်တိုင်းချိတ်ပြီးပြုံးနေလိမ့်မည်ဟုတွေးမိတရိယာကတူးပြင်းမှဖြစ်မည်ဟုဆုံးဖြတ်၍ငါ့အိမ်မှာပန်းမင်နဲ့တူတာဆိုရင်ဘာပဲမှမထားဘူးအကုန်တူးပြင်းဟေးဟုစာဖတ်ခိုင်းတွင်ကြေညာခဲ့လေသည်ထို့သူကြေညာခဲ့ပြီးသူ၏ခြံဆိုင်သမားမှနေထိုင်မကောင်းဖြစ်နေသည့်အပြင်သူကိုယ်တိုင်လည်းဥပုသ်ဆောင်သွားရန်ရှိနေသည့်အတွက်မြေတူးသမားကိုခေါ်ပြီးခိုင်းရခြင်းဖြစ်လေသည်။မောင်တင့်ကမြေတူးသမားအိမ်မှ၍တူးနေသည်ကိုမသိရှာ။သူယခုမြေတူးသမား၏ကိုစားဝင်၍လုပ်နေခြင်းမှာရောက်ခမလောင်ကြီးအကြိုက်ကိုလိုက်၍လုပ်နေခြင်းဖြစ်ပြီးမခင်သည်နှင့်နီးစပ်မှုကိုလမ်းစာဖော်နေခြင်းဖြစ်သည်ဟုကျေနပ်နှစ်သိမ့်နေလေလျက်အင်ကြီးလက်ပင်ကချွေးတလုံးလုံးနှင့်ဖြစ်နေလေတော့၏။စိတ်แท้ကလည်းခင်တီကလေးအချစ်ဘူးတူးပေးလိုက်กว่าဟုကုကုကိုအားပေးလျက်ရှိ၏ထိုအခိုက်တွင်ဥက္ကံရပြန်၍ရောက်လာလေ၏ဥက္ကံရသည်ခြံဝင်းဝသို့ရောက်ရာတွင်ရှေ့သို့ခြေလှမ်း၍မရတဲ့ကဲ့သို့ရက်တန့်သွားလေ၏ရုတ်တရက်တော့သူမြင်နေရသည့်အရာများကိုသူမယုံမျက်လုံးကြီးများခြာလဲလဲ၍နေတော့၏ရှင်းသူထိတ်လန့်ရာကဒေါသထွက်လာကမျက်လုံးကြီးများနှီးမြန်းလာသူ၏တယုတရာပြုစုထားသောပန်းမင်များကမရှိတော့ပြီ။သူတစိမ့်စိမ့်ကြည့်ပြီးနှစ်သိမ့်ကြည့်နူးနေခဲ့သောပန်းများ၊ခြံတောက်ရှိမိဘုံထဲတွင်လောင်ထိုင်သွင်းခံနေကြရလေသည်။လက်တွေကိုလည်းလက်ပူးလက်ကျက်မိနေပေပြီ။မောင်တင့်မူကပေါက်ပြားကိုလက်ထောက်ကစတိုင်နှင့်ရက်နေလိုက်ပြီးလျှင်မိမိစီသို့ဥတီ၍လာနေသောဥက္ကယအားချိုပြုံးသောမျက်နှာဖြင့်ကြိုဆို၍နေလေ၏။ဥ၊ကျွန်တော်လောက်တာဟန်ရဲ့မဟုတ်လား။အချိန်မီပါပဲအားလုံးပြီးတဲ့လောက်ရှိနေပါပြီ။ဥက္ကံရကစကားမထွက်ဘဲပါဇက်တလုံးလုံးနဲ့ဖြစ်နေတော့၏။မောင်တင့်စိတ်ထဲတွင်ဥက္ကံရသည်ဂျေဇုတင်စကားကိုပြောရန်အကောင်းဆုံးစကားလုံးကိုရှာ၍မရသည့်အတွက်ဖြစ်မည်ဟုအစနိုင်ထင်မိတော်လေ။ကြည်ရင်ပင်သူ့အမူအရာမှာဒေါသဟုန်ဟုန်တောက်လောင်နေခြင်းဖြစ်သည်ကိုထင်ရှားလာလျာ။ဘာစကားကိုဆက်၍ပြောရမှန်းမသိတကယ်သို့ပါဇက်ဟပြီးကြည်နေလိုက်ရလေ၏။မောင်တင့်ကဘာကြောင့်ဥက္ကံရဒေါသထွက်နေသည်ကိုနားမလည်နိုင်
သူ၏မှားကြချက်အတိုင်းမိမိ၏အစွမ်းရှိသမျှလုပ်ကိုင်ပေးခြင်းကိုချိန်နှက်ဖို့ရန်သာရှိသည်ဟုသဘောရနေပေသည်ထို့နောက်သူ၏မျက်လုံးများသည်ဥက္ကံရ၏နောက်ကမခင်သည်စီသို့ရောက်သွားလေသည်မခင်သည်၏မျက်လုံးကဖြူဖက်ဖြူရော်ဖြစ်နေပေ၏ထို့သို့ဖြစ်နေခြင်းမှာမိမိကိုအားနာနေခြင်းပေလောဟုကိုလိုရာဆွဲ၍တွေးလိုက်မိလေ၏ခင်သည်စိတ်ထဲတွင်မိမိအားသိပ်ပြီးအထင်ကြီးသွားလေပြီဟု၍လည်းထင်မိကမိမိအစွမ်းကြီးမဟုတ်ဘဲမိမိအစွမ်းကဲ့သို့အထင်ရှိမသွားစေလိုသောကြောင့်ဥက္ကံရဘက်သို့လှည့်ကကျွန်တော်ကြီးပဲလောက်တာတော့မဟုတ်ပါဘူးညီတူသမားကလည်းအတော်ပဲလောက်ပါတယ်ကျွန်တော်ကလည်းဝန်းကူရတာပေါ့ဟုပြောပြလေ၏ဒါတွေမင်းလောက်တာတွေပေါ့ဟုတ်ပါတယ်ကျွန်တော်လောက်တာတော်တော်များပါတယ်ဟုဆိုရင်မောင်တင့်သည်သူ၏လက်မောင်းတစ်ဖက်ကိုကွေးကကြွက်သားများထုတ်သည့်ဟန်ပြုလိုက်လေ၏ဤတွင်ဥက္ကံရဤပါဇက်မှာဆက်ကလုံနှိုးလိုက်သည့်အလားစကားများတလဟောတုံ၍ထွက်လာလေ၏။မောင်တင့်မှာနားထဲတွင်စကားများဒင်းကြံပြည့်နှက်သွားသဖြင့်မိသည့်စကားကိုမှတ်လိုက်ရမှန်းမသိတော့ချေ။မိမိအားအမျိုးမျိုးရှုတ်ချခေါ်ဝေါ်နေသည်ကိုကသိလိုက်လေသည်။မဟုတ်ပါဘူးဗျာ။ကျွန်တော်တဆိတ်ရှင်း။သွားထွက်သွား။ဥက္ကံရဤမျက်နှာမှာအနီလွန်ပြီးမယမ်းယောင်ထွက်လျက်ရှိလေတော့သည်။သူမျက်လုံးများကလူသားစားမိကြကဲ့သို့ဝင်လန်နေတော့၏မင်းကိုကတ်တိုင်ပြီးဖမ်းချောက်ရလိမ့်မယ်ရင်းသူစူပွက်နေစင်မှာပင်ဥလူကလေးရောက်လာလေ၏သူမျက်နာမှာလဲဒေါသအကိုရှံထွက်၍နေပေ၏ပါဇက်ကလည်းတရွတ်ရွေရွတ်ကလက်ကင်တုတ်တချောင်းကိုလေထဲတွင်ရမ်း၍လာလေသည်ရမန်နေကစားဖက်တင်းတွင်ဥလူကလေးကသူ၏ခြံအတွင်းမှပန်းမင်များတူးပြင်းပြီးဟုကြိမ်းဝါသွားသည်ကိုဥက္ကံရကြားရသဖြင့်မိမိလည်းမိမိခြံတွင်မှစားတော့၍ရနိုင်သောအပင်ချို့ကိုတူးပြည့်ရန်ဆုံးဖြတ်လိုက်၏ထိုဆုံးဖြတ်ချက်အတိုင်းရွာထဲမှလေကူလီလုတ်သူတယောက်ထံသွားကမာလာမြိုင်အိမ်သို့လာပြီးသစ်ပင်များကိုတူးပြည့်ရန်မှာကြားခဲ့လေ၏ထိုသူကလည်းဆိုင်းဘုတ်ကိုကြည့်၍လာရာဥလူကလေး၏အိမ်ရှိတွင်ချိတ်ထားသောဆိုင်းဘုတ်မှာမာလာမြိုင်အိမ်ဖြစ်သည်ကိုတွေ့ရ၍ထိုအိမ်ထဲသို့ဝင်ပြီးမှာထားသည့်အတိုင်းဥလူကလေးအမျက်တနှိုးစိုက်ထားသောစားပင်တီးဝင်တို့ကိုခုတ်ပိုင်းတူးဆွပြစ်လေတော့၏ဥလူကလေးအိမ်ပြန်ရောက်လာသောအခါမိမိမလိုလားသောပန်းမင်များကမမမမတ်ရှိနေကြပြီကြံသစ်ပင်များလဲပြူပြတ်တက်နေသည်ကိုတွေ့ရလေ၏သို့ဖြစ်၍လေကူလီအားမြည်သူအမိန့်နှင့်ထိုးသို့ပြုလုပ်ခြင်းကိုမေးမြန်းကြည့်ရာ၎င်းအားလာရောက်ခိုင်းသူ၏ပုံပန်းတံတန်းကိုပြော့ပြခြင်းအပြင်ဥက္ကံရအမှန်ပင်ဖြစ်ကြောင်းသိရလေ၏သို့ဖြစ်၍ဤကိစ္စမှာဥက္ကံရ၏အကောက်ကြံစီခိုင်းမှုသာဖြစ်ရမည်ဟုယူဆပြီးဥက္ကံရနှင့်ရံဖြစ်ရန်လာခဲ့ခြင်းဖြစ်လေတော့၏ဥလူကလေး၏နောက်ပါတွင်ကပ်၍လူတစ်ယောက်ပါလာသေးရာထိုသူမှာဥက္ကံရကမိမိ၏ခြံထဲမှအသီးအပင်များကိုခုတ်ထစ်တူးဖော်ရန်မှာခဲ့သူအိမ်မှပြီးဥလူကလေးအိမ်သို့ရောက်သွားသူလဲကူလီပင်ဖြစ်ပေ၏ထို့သောဥက္ကံရမှာသူ့ကိုမမြင်ဒေါသမောဟနှင့်လာနေသောဥလူကလေးကိုသာမြင်ရလေ၏ဥလူကလေးကဥက္ကံရခြံတိုင်းတွင်မိမိအိမ်ကဆိုင်းဘုတ်တက်ထားသည်ကိုမမြင်ဥက္ကံရခြံထဲတွင်လည်းပန်းမင်များမရှိတော့သည်ကိုဂရုမပြုနိုင်ဥက္ကံရထံသို့သာမဲပြီးလာနေတော့၏ဟေးဖိုးကံရရဲ့ဒါမျိုးဟာလူယုံမာမာလုပ်တဲ့အလုပ်တတိရှိရင်လူချင်းဆန်းဆန်းမှာဘာမှရံမမူနိုင်တဲ့တစ်ပင်တွေကိုလူမရှိတော့လားတုပစ်ခိုင်းတာမိမိလိုမိမိရအကြံမျိုးกว่าဥက္ကံရမှာမိမိခြံထဲမှာပန်းမင်များကိုတူးဆွမီးရှို့ပြစ်နေရသည့်အထက်မစီမဆိုင်လက်ပံသာဓာနှင်ချိုင်းဆိုသလိုလာ၍လောက်ခံရသည်ကိုတွေ့ရသောကြောင့်ဒေါပွားသည်ထက်ပွားသွားလေတော့၏အောင်မာလူကလေးရာတင်းင်းသီးကအေးတပြန်လောက်မနေစမ်းမနဲ့သူများပန်းမင်တွေဖြတ်တာတော့ဖြင့်မပြောပဲသူတစ်ပင်တွေဖြတ်ခံရပါတယ်လို့မျက်နှာပြောင်ပဲတက်ရက်ပလေတယ်ထို့သူပြောရင်ကဥလူကလေး၏နောက်ွယ်တွင်ပါလာသောလေကူလီကိုဥက္ကံရကမြင်လေ၏ဟဲ့ကောင်မင်းကိုမင်းညားငါလာပြီးခြံထဲကတစ်ပင်တွေတူးပြဖို့ပြောတာဘာဖြစ်လို့မင်းကပန်းမင်တွေတူးပြရတာလဲကျွန်တော်တစ်ပင်တွေတူးတာပဲခွေးမလားညက်စီကန်းနေသလားနင်တူးပြတာပန်းမင်တွေမမြင်ဘူးလားကြည်စမ်းတပင်မှမရှိတော့ဒါတွေကျွန်တော်မှမတူးပဲဘာကျွန်တော်မာလာမြိုင်အိမ်ကတစ်ပင်တွေကိုသာတူးတာပဲငါအိမ်ကမာလာမြိုင်အိမ်မဟုတ်လို့ဘာအိမ်လဲမပြောတတ်ဘူးလေကျွန်တော်ကမာလာမြိုင်အိမ်ကိုလာခဲ့ဆိုလို့အဲ့ဒီဆိုင်းမုတ်ရှိတဲ့အိမ်ကိုသွားရတာပေါ့
ငါအိမ်ရမာလာမြိုင်အိမ်ဒီဆိုင်ဘုတ်ဟာငါအိမ်မှာမှရှိရမှာပေါ့အေးငါအိမ်ကလည်းဟေမာမြိုင်အိမ်ပဲမင်းဘယ်နဲ့ကြောင့်ငါအိမ်လာတူးရတာလဲထိုအခါမှာဥလူကလေးကမောင်တင့်ဘက်သို့လှည့်ကစောစောကပန်းမင်တွေတူးပြတာသူမဟုတ်ဘူးလားဟုမေးလိုက်မောင်တင့်ကခေါင်းခါပြပြီးရင်ထိုလူကတယောက်သူမဟုတ်ဘူးဟုအပြေပေးလေဟင်ဟာမြေတူးသူမှာဥကြောင်ကြောင်ဖြစ်ပြီးနေရကကျွန်တော်ကြည့်ပဲအပြစ်တင်မနေကြပါနဲ့အိမ်ရှိကစိုင်းဘုတ်တွေလည်းကြည့်ပြီးပြောကြပါကျွန်တော်အမှဘာမှမရှိပါဘူးဟုပြောလေခင်တီသည်ခြံဝါသို့ထွက်ပြီးတိုင်တွင်တက်ထားသောစိုင်းဘုတ်ကိုကြည့်လိုက်ရာဟေမာမြိုင်စိုင်းဘုတ်ဖြစ်နေသည်ကိုတွေ့ရ၏ဟုတ်ပါဖေဖေအိမ်ရှိမှာတက်ထားတာဟေမာမြိုင်စိုင်းဘုတ်ပါလားဟိုင်းဘယ်နဲ့ဖြစ်တာတုန်းဟာဟုဥကံရနှင့်ဥလူကလေးတို့၏ပါဇက်မှာတထက်တဲထွက်လာလေတော့၏ဘယ်နဲ့ဖြစ်တာကျွန်တော်ဘယ်သိမလဲဟောဒီဦးကြီးအိမ်မှာကျွန်တော်တွေ့ရတဲ့ဆိုင်ဘုတ်ကမာလာမြိုင်းပြကဲသွားကြည့်ကြမယ်ဟုဆိုကဥကံရဥလူကလေးနဲ့မြေတူးသမားပါထွက်သွားကြလေ၏မောင်တင့်မှာခင်တီနှင့်အတူကြံရိပ်ခဲ့ရသဖြင့်အကြီးဆိုင်အကြိုက်ကြကဤသို့အမာရင်ဖြစ်ရပုံနှင့်ပတ်သက်၍သူ၏ထင်မြင်ချက်ကိုစုံတော့မောင်ဆန်ရှားလို့ရင်ခင်တီကိုအတိဖွဲ့ရတော့၏ခဏကြာသောအခါဥကံရနှင့်ဥလူကလေးတို့ပြန်၍ရောက်လာကြလေသည်သူတို့၏မျက်နှာတွင်ဒေါသများပြေပြောက်လျက်တယောက်နှင့်တယောက်တင့်တက်လာသည့်အမူအရာများပြနေပေ၏ဟုတ်ပါဗျာနှမျောစရာကောင်းလိုက်တာပန်းမင်တွေဟုဥလူကလေးကဆို၏အခုတော့နှမျောနေလို့မဖြစ်ပါဘူးလေကျုပ်လည်းခမားခုနကပြောသလိုပဲသူတစ်ပါးဖြစ်စီသူတစ်ပါးအလုတ်ကိုမနာလိုဝန်တို့အမနာပပြောမှုတွေဖျားပြတာပါပဲဟုတ်ပါတယ်ကျုပ်တို့ဟာဥပုသ်တဲ့အမဲဆောင်ထင်းပြီးဒီလိုစိတ်တွေထားတာမတော်ဘူးဗျကျုပ်တို့ဖြင့်ပန်းမင်တွေမျိုးပြုတ်ပြီးတီးပင်ပဲစိုက်တော်မယ်ကျုပ်လည်းတီးပင်မျိုးပြုတ်လို့ကြံတဲ့ပန်းမင်တွေပွားအောင်စိုက်ရတော့မှာပဲကဲကဲရောက်တုံးရောက်ခိုက်လက်ဖက်ရည်တောက်ကြအောင်စို့အိုးဖေဖေဥပုပ်ကြီးနဲ့လေဟာဟုတ်သားပဲဤတွင်မှအားလုံးရီမောနိုင်ကြကမောင်တင့်မှရော်ရော်နှောနှောဝင်၍ရီလေ၏ထိုညတွင်မောင်တင့်မှခင်တီနှင့်တွေ့ခဲ့ရသည်ကိုတစိမ့်စိမ့်အတွေးဆက်မြုပ်ပြန်နေလေ၏စိုးပေ၏မိခင်နှင့်ဖခင်ကတရုတ်ပြည်အရေးကိုတိုင်မင်းနေကြလေသည်အဖြူတွေမောင်းထုတ်ဖို့လေးနိုင်ငံဆွေးနွေးနေကြပြန်ဝင်နေပြန်နေဆိုတော့ဒီတရင်သာမှန်နေဆိုရင်တိုင်းရေးပြည်ရေရှုပ်ထွေးလာနိုင်စရာရှိနေတယ်။ဆိုပေသည်အနာတွင်ရှိသဖြင့်အဝါရောအဖြူရောမလာနိုင်တော့ဘူးအဖေရဲ့သူတို့လမ်းမသိအောင်ကျွန်တော်လှုပ်ထားတယ်ဟုပြောပြလေ၏။မင်းရဲ့ကြီးကြီးကျယ်ကျယ်ဘာလုပ်နိုင်တာရှိလို့လဲ။ဆိုင်းဘုတ်တွေပြောင်းထားတာပေါ့အဖေရဲ့။ဘာ?ဟုမောင်တင်းကခောက်ခနဲထလာပြီးဆိုပေအားမေးလေ၏။မာလာမြိုင်နဲ့ဟေမာမြိုင်ဆိုင်းဘုတ်ကိုကျွန်တော်ပြောင်းထားလို့တရုတ်အနီရောအဖြူရောလာလို့ရှိရင်သူတို့တလွဲတချော်ဖြစ်ကုန်တာနဲ့ပြန်သွားရမှာပဲဒီကောင်လေးဘာရီလာပြောနေရလဲငါနားမလဲပါဘူးမဟုတ်ဘူးအဖေရမောင်တင်းကပြောလိုက်ပြီးမှမိမိနဲ့ခင်တီတွေ့ရမှု၌စိုးပေ၏အကူအညီပါဝင်နေသည်ကိုတွေ့မိကသွားသွားလာရှုပ်မနေနဲ့ဟုအနားမှာမောင်းထုတ်လိုက်နားဆင်ပေးခဲ့ကြသူများအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ထပ်တစ်ပုဒ်ကတော့အလုရှာပုံတော့တဲ့စောင့်မျှော်နားဆင်ကြကြပါဦးခင်ဗျာအားလုံးပဲကိုချမ်းမှာစိတ်ချမ်းသာကြပါစေ